Alright, each computer training center ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့Microsoft Office ကို internet ရှိုံနဲ့အလွယ်တကူထည့်သွင်းလို့ရတဲ့နည်းလေးတစ်ခုကိုပြပြပေးမှာဖြစ်ပါတယ်ဆိုတော့စလိုက်အောင်ပထမဆုံးအနေနဲ့ကျွန်တော်တို့ကဒီကိုမှရှိတဲ့internet browser တစ်ခုကိုထည့်လို့ပါတယ်ပြီးတော့ internet line ရှိဖို့လိုပါတယ်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ Firefox ကိုဖွင့်ပြီးတော့ရင်ကျွန်တော်က Office customization tools ဆိုတာကိုရတယ်ပါရပြီးတော့ဆိုရင်ကျွန်တော်တို့ကဒီအပေါ်ဆုံးမှာပေါ်တဲ့ Microsoft ရဲ့ official website ကနေပြရတယ်ဟောပဲကျွန်တော်ဝင်လိုက်ရပါပဲပြီးတော့ရင်တော့ကျွန်တော်တို့ကဒီမှာအခုကျွန်တော် set အမျိုးအစားပေါ်မူတည်ပြီးကိုထည့်ခြင်းနဲ့package ပေါ်မူတည်ပြီးတော့ရွေးရမှာဖြစ်ပါတယ်ကျွန်တော်တို့ကရဲ့ set အမျိုးအစားကတော့64 bit ဖြစ်တဲ့အတွက်64 bit ကိုရွေးလိုက်ပါရွေးသွားရင်တော့ကျွန်တော်ဒီ office source မှာတော့ကျွန်တော်တို့ကMicrosoft Professional 2021ကိုပဲရွေးလိုက်ပါမယ်ဒီအောင်လေးပဲထည့်မှာမလို့ပါတခြားကိုထည့်ခြင်းတဲ့ဟာရှိရင်လည်းထည့်လို့ရပါတယ်နောက်ပြီးတော့ရင်တော့ဒီ update channel မှာကျွန်တော်တို့က version ကိုတော့ latest ပဲထားလိုက်ပါတယ် version လည်းရွေးလို့ရပါတယ်ဒီ apps မှာတော့ကိုသုံးနေတဲ့ဟာပေါ့နော်ဒီ accept ပဲသုံးပါလားကိုသုံးမဲ့ဟာပုံမူတည်ပြီးတော့ကိုကြိုက်တာရွေးလို့ရပါတယ်ပြီးတော့ကျွန်တော် next ကိုနှိပ်လိုက်ပါ language ကတော့ကျွန်တော်တို့ကဒီ select primary language ဆိုတာကကိုယ့်ရဲ့ဒီ Microsoft Office ကိုဝင်လာတဲ့ user interface မှာပေါ်လာမဲ့ language ကိုပြောတာပါကိုနားလဲတဲ့ဟာပေါ့နော်ကျွန်တော်တို့ကတော့ use ဖြစ်နေတာက English ဖြစ်တဲ့အတွက် English ကိုပဲယူလိုက်ပါတယ်ဒီ additional language မှာတော့အဆင်ပြေတဲ့ဟာပေါ့နော်ကိုထည့်ချင်လဲထည့်လို့ရတယ်ကျွန်တော်ကတော့မထည့်တော့ပါဘူး next ပြီးတော့ရင်တော့ဒီ installation မှာလည်းဒီတိုင်းပဲထားလိုက်ပါဒီ update and upgrade မှာတော့ကျွန်တော်တို့က uninstall any MSI version of Office ကိုပိတ်ပေးပါပြီးတော့ကျန်တဲ့ဟာတွေကဒါတွေကအကုန်သူပေးထားတဲ့အတိုင်းပဲ default ပဲထားပေးလိုက်ရင်ရပါတယ်ပြီးတော့ finish ကိုနှိပ်လိုက်ပါဒါပြီးတော့ရင်ကျွန်တော်တို့ကဒီ export ဆိုတဲ့ဟာလေးကိုနှိပ်လိုက်ရပါတယ်ဒီမှာ export မှာကျွန်တော်တို့ကအများကြီးရှိပေါ့နော်အဲ့ဒီမှာကျွန်တော်တို့က XML format နဲ့တွားမှာပါဒီ XML format ကိုရွေးပြီးတော့ OK ပေးလိုက်ပါတို့ကတော့ဒီ license agreement အကြောင်းရှင်းပြရတာဖြစ်ပါတယ်ဒါကိုတော့ကျွန်တော်တို့ကဒီမှာ imagination မှာဒါကျွန်တော်တို့ export ထုတ်လို့ရမှာဖြစ်ပါတယ်ဒီ finding ကတော့သူပေးထားတဲ့ default အတိုင်းပဲပေးလိုက်ပါ export လုပ်လိုက်ပါဝေးဒါဆိုရင်တော့ကျွန်တော်တို့ဒီ export လုပ်တာကပြီးသွားပြီပေါ့နော်ပြီးတော့ပြီဆိုရင်ကျွန်တော်တို့ကဒီ download တွေမှာရှိမှာပေါ့နော်ပထမဆုံးအနေနဲ့ Microsoft Office ကိုမသွင်းခင်မှာကျွန်တော်တို့လိုအပ်တဲ့အရာကတော့နောက်တစ်ခုကဒီ folder အသစ်တစ်ခုထပ်ဆောက်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်40ရာဒီ download တွေမှာဖြစ် folder အသစ်တစ်ခုဆောက်လိုက်ပါဆက်ပြီးတော့နာမည်ကိုတော့ Office လို့ပေးလိုက်ပါပြီးတော့ဒီ configuration example ကိုကျွန်တော်ကဒီ Office တွေကိုထည့်လိုက်ရမှာဒါဆိုရင်တော့ဒီ configuration နဲ့ example ရသွားပြီဆိုရင်ကျွန်တော်တို့ကဒီ configuration example ကို run မဲ့ deployment tool ဆိုတာလေးလိုပါတယ်အဲ့ဒါကိုလည်းကျွန်တော်တို့internet မှာပဲရှာပြီး download ရပါတယ် deployment tool download အတွက်ဆိုရင်ကျွန်တော်တို့ကဒီကိုယ့်ရဲ့ internet browser မှာOffice deployment tool ဆိုတာလေးရတယ်ပါရပြီးတော့ဆိုရင်တော့ Microsoft ရဲ့official မှာပါတဲ့အတိုင်းဒီ download Office deployment tool ဆိုတာကိုရွေးပြီးတော့ download ရပါပြီကျွန်တော်တို့ကတော့ download သားဖြစ်တဲ့အတွက် download သားကိုဝင်ပြလိုက်ပါမယ်ဒါကတော့ download ဆိုနှိပ်လိုက်ရင် down သွားပါလိမ့်မယ်နော်ဒီကောင်လေးပါပဲ okay ဆိုတော့ဒီ deployment tool ကိုကျွန်တော်တို့က double click နှိပ်ပြီးပဲဖြစ်ဖြစ် right click နှိပ်ပြီး run administrator နဲ့ပဲဖြစ်ဖြစ်လုပ်လိုက်ရပါတော့ okay yes ပေးလိုက်ပါဒီလိုမျိုးပေါ်လာပြီဆိုရင်တော့ကျွန်တော်တို့ကခုနကတော့ configuration XML ထည့်ထားတဲ့folder ကိုအတိအကျတွားပေးရမှာဖြစ်ပါတယ်အဲကျွန်တော်တို့က download တွေမှာထည့်ထားတဲ့အတွက်this PC တော့မယ်ပြီးတော့ရင် download ဒီမှာမှာကျွန်တော်တို့ကခုနကတော့ office လို့ပေးထားတဲ့ folder ကိုပြင်လိုက်ရှာမှာဖြစ်ပါတယ်ဒီမှာပါပြီးတော့ရင် OK ကိုနှိပ်လိုက်ပါ okay
ဒါဆိုတော့ file ကို extract ဖြည့်တာပြီးတော့သူပြပါလိမ့်မယ်ဒါဆိုကျွန်တော်တို့ရဲ့ဒီကောင်ကတော့ရပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ window R နဲ့ wrapper ကိုခေါ်လိုက်ပါပြီးတော့ရင် cmd လို့ရလိုက်ပါcmd ကိုကတော့ကျွန်တော် beginner ဆိုရင်တော့တိတ်ပြီးတော့အသုံးပြုတတ်မှာမဟုတ်ပါဘူးအဲ့လိုဆိုရင်တော့ကျွန်တော်ပြောထားတဲ့အတိုင်းပဲကျွန်တော်ပြောထားတဲ့နည်းလမ်းအတိုင်းပဲတစ်ခုချင်းစီလိုက်လုပ်လို့ရပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့က cd ပြီးတော့ရင်တော့ဒီကောင်ကိုဒီပေါ်မှာရှိတဲ့ဒီ file directory bar လေးကိုdouble click နှိပ်ပြီးတော့ copy ယူလိုက်ပါပြီးတော့ရင်တော့ဒီ cmd မှာ paste ရပြီးတော့ enter ချက်ဆင်လိုက်ပါဟုတ်ပြီဒါပြီးတော့ရင်တော့ကျွန်တော်တို့က setup / configure configuration.xml ဆိုတဲ့ဟာလေးကိုရိုက်ပြီးတော့ enter ခေါ်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့က Microsoft 365 Office ကိုinstall လုပ်မှာလားဆိုပြီးတော့ allow ပေးနိုင်ပါတယ်ဒါကို yes ပေးလိုက်ရင်တော့ကျွန်တော်တို့ Microsoft Office ကိုတွင်းနေတာဖြစ်ပါပြီဟုတ်တယ်ဒီလောက်ဆိုရင်တော့အဆင်ပြေမှထင်ပါတယ်အားလုံးလည်းโอเคဒီလောက်ဆိုရင်ရပြီလို့ထင်ပါတယ်အားလုံးပဲအဆင်ပြေကြမယ်လို့မြင်လို့ပါ